အင်ဒိုနီးရှားရှိဈေးတစ်ခုမှာခွေးတွေကိုရက်ဆက်စွာရိုက်နှက်တက်ဖြတ်ပြီးရောင်းချနေတဲ့ထိုင်းလန်စိတ်ပျက်စရာဗီဒီယိုဖိုင်တွေထွက်ပေါ်လာခဲ့ပြီးနောက်ဝေဖန်ပစ်တင်မှုတွေများပြားနေတယ်လို့သိရပါဗျ။အဲ့ဒီဈေးတွေမှာခွေးတွေကိုလှောင်အိမ်တွေထဲထည့်ထားပြီးလာရောက်ဝယ်ယူသူတွေအရှိမှပဲရိုက်နှက်တက်ဖြတ်ကအမွှေးတွေကိုတခါတည်းမိတိုက်ပေးလိုက်တာဖြစ်ပါတယ်။အဲ့ဒီလိုအခြေအနေတွေကြောင့်တရိတ်ဆန်အခွင့်အရေးတက်ကြွလှုပ်ရှားသူတွေကပြင်းထန်စွာပစ်တင်ဝေဖန်ခဲ့ပြီးခွေးသားစားသုံးမှုကင်းမဲ့ရာအင်ဒိုနီးရှားဆိုတဲ့အဖွဲ့ကလည်းအဲ့ဒီလိုတရိတ်ဆန်အရှင်တွေကိုရောင်းချရာဈေးတွေကိုပိတ်ပစ်ဖို့အာဏာပိုင်တွေကိုတောင်းဆိုမှုတွေပြုလုပ်ခဲ့တယ်လို့သိရပါဗျ။အဲ့ဒီဈေးတွေမှာတရင်ဘတ်တစ်ဖက်တိုင်းခွေးနဲ့ကြောင်ထောင်ချပြီးတက်ဖြတ်ရောင်းချခံနေရတယ်လို့အဲ့ဒီအဖွဲ့ကပြောခဲ့ပါဗျ။ဆူလာဝေစီကျွန်းပေါ်ရှိတူမိုဟွန်နဲ့လန်ဂိုဝွန်မြို့တွေမှာဖွင့်လှစ်ထားတဲ့ဈေးတွေမှာမြောက်တွေကြောင်တွေနဲ့ခွေးတွေအပါအဝင်တခြားတရိတ်ဆန်အရှင်တွေကိုလိုလက်စွာတက်ဖြတ်ရောင်းချနေကိုတက်ကြွလှုပ်ရှားသူတွေကဗီဒီယိုရိုက်ကူးခဲ့တာဖြစ်ပါတယ်။ထိုင်းလန်စိတ်ပြတ်ဖွယ်ရဲ့ဗီဒီယိုဖိုင်တွေထဲမှာလောင်အိမ်ကျင်းလေးထဲမှာခွေးတွေကိုကြက်သိပ်စွာထည့်ထားပြီးဝဲသူစိတ်ကြိုက်ခွေးကိုဆွဲထုတ်ကရိုက်တက်ပြီးအမွှေးတွေကိုမိတိုက်ပေးလိုက်တာတွေလည်းပါဝင်နေတာဖြစ်ပါတယ်။လောင်အိမ်ထဲမှာတခြားခွေးတွေဟာအပြင်ဘက်မှာဖြစ်ပျက်နေတာတွေကိုတွေ့မြင်နေရပြီးထိုင်းလန်ကြောင်ယူနေခဲ့ပါတယ်။အဲ့ဒီဈေးကိုဖျက်ပြီးလမ်းလျှောက်ရတာဟာငရဲကိုဖျက်ပြီးလမ်းလျှောက်ရတယ်နဲ့တူတယ်လို့ခန်းစားရကြောင်းခွေးသားစားသုံးမှုကင်းမဲ့ရေးအဖွဲ့မှအဖွဲ့ဝင်တူဖြစ်တဲ့လိုလာဝစ်ပါကပြောခဲ့ပါတယ်။အင်ဒိုနီးရှားနိုင်ငံမှာအထူးကနေထိုင်တဲ့အစ္စလမ်ဘာသာကိုကိုးကွယ်သူလူများစုဟာခွေးသားနဲ့ကြောင်သားကိုစားသုံးခြင်းမရှိဘဲနိုင်ငံရဲ့အချို့အစိတ်အပိုင်းတွေမှာတော့ခွေးသားနဲ့ကြောင်သားစားသုံးသူတွေအများအပြားရှိတယ်လို့သိရပါတယ်။